ဒီနေ့တော့ကျွန်တော် unboxing လုပ်ဖို့နောက်ထပ်ဖုန်းတစ်လုံးရောက်နေရပေါ့နော်ဒီရက်ပိုင်းဖုန်းတွေထွက်တာကျဲဆိုရင်လည်းကျွန်တော်တို့ review unit တွေ support နေတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒီလို review unit တွေအကြောင်းလည်းဖုန်းဝယ်ခြင်းတဲ့သူတွေအတွက်ကျွန်တော်တို့ unboxing လုပ်ပြီး review လုပ်ပြီးအဆင်ပြေသွားရပါတော့ထားပါတော့အခုကျွန်တော်ဒီနေ့ unboxing လုပ်ပြီးမှာတော့ဒီမှာမြင်တဲ့အတိုင်းပဲ Xiaomi ရဲ့ Redmi ရဲ့ K50 Pro ပေါ့နော် K50 series ကdowngrade တွေလည်းရှိရယ် upgrade တွေလည်းရှိရယ်အဲ့တော့မှသူက Pro version ထပ်ထွက်လာတဲ့အတွက်ဒီ Pro version အောင်ဘယ်လောက်ထိမိုက်လဲတကယ် Pro ဆန်သွားပြီလားပေါ့နော် Pro ဆန်သွားပြီလားဆိုတော့ဒီတစ်ချက်ထဲနဲ့ကျွန်တော်ကတော့ Pro ဆန်သွားပြီထင်တယ်ဘာလို့လဲဆိုတော့120က 2K တဲ့ဆိုတော့ဒီဖုန်းက charging မှာ120 watt ထိပါလာမယ် display ရဲ့ resolution က 2K ထိရှိလိမ့်မယ်ဆိုတော့ဘာပဲပြော8သိန်းကျော်ဝန်းကျင်မှာမတရားကြမ်းတဲ့ကောင်ဖြစ်လာအောင်မထင်တာပဲF21 Pro style သစ်လွင် selfie ပြီး Okay အဲ့တော့ကျွန်တော် unboxing လုပ်ပေးပါမယ်ဒီနေ့ကျွန်တော် review နေကူညီပေးတာကတော့ဒီမှာ Samsung mobile မှန်လည်းများနေပြီးတော့ကျွန်တော် review နေကူညီပေးတာပါဆိုတော့ဒီ K50 Pro နဲ့ပတ်သက်ပြီးတော့ဈေးနှုန်းသိချင်တာပဲဖြစ်ဖြစ်ဝယ်ယူစုံစမ်းချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ Samsung mobile မှန်လည်းများ page မှာမေးမြန်းဝယ်ယူလို့ရပါတယ်ဆိုတာလေးကိုလည်းဒီနေ့ကနေပြီးတော့အသိပေးချင်ပါတယ်အဲ့တော့ကျွန်တော် unboxing လေးစလိုက်မယ်ဆိုတော့ဘာကြောင်လဲဘာတွေမပြောတော့ဘူးဗျာကျွန်တော်တို့တကယ်ဒါတော့ပြန်ဝင်သွားတယ် Pro ဆိုတော့အကြောက်လို့Okay အောက်ထက်ကလည်းကျွန်တော်တို့စမ်းသားပြပြီးတော့ထုနေပြီပေါ့နော်။ဘာလဲထုနေလဲမသိဘူး။ဆိုတော့စီစီထုနေပြီ။အဲ့တော့စမ်းတဲ့ချိန် logo လေးလှအဲ့တော့ K50 game ကဒီနှစ်ထဲမှာထွက်ထားတဲ့ဖုန်းတွေထဲမှာကျွန်တော်အကြိုက်ဆုံးဖုန်းတွေမှာပါတယ်ပေါ့နော်။ဒါ promo လေးကြော်ညာဝင်တာပေါ့နော်။အခုချိန်မှာကျွန်တော် Android ဖုန်းတစ်လုံးဝယ်မယ်၊ကင်ပြစ်မယ်ဆိုရင်ကျွန်တော် K50 gaming ပဲဝယ်မှာ။ဒါပေမဲ့ဒီ K50 Pro ကကျွန်တော်စိတ်ပြောင်းသွားစေလားပေါ့နော်။စိတ်ပြောင်းသွားစေလားဆိုတော့ကျွန်တော်တစ်ချက်ကြည့်ကြည့်တာပေါ့။မလေးဘူးကတော်တော်ကြက် Okay ဘူးတွေအောင်ပြောင်းပြန်နေထောင်လို့မင်းဆိုတော့ဒီမှာကျွန်တော်တို့ထုံးစံတိုင်းပဲ cover လေးပါပါမယ် cover လေးပါပါမယ်ကဲဝင်မယ်နောက်မယ်ဒါတိုင်းမှာ cover အေးပေါ့8သိန်းကျော်ဆိုတော့လေရိုးရိုးဆီလီကွန်ပဲထည့်ပေးမှာပေါ့နော်ရိုးရိုးဆီလီကွန်ပဲသူ့ဒီဇိုင်းကကင်မရာနည်းနည်းဘန့်အကြီးဖြစ်မလားမသိဘူးเนาะကင်မရာနည်းနည်းဖြစ်နေဒီကောင်က180 megapixel ultra wide ultra wide တော့ဖြစ်ဝင်180 megapixel main sensor တဲ့8 meg ultra wide နဲ့ macro နဲ့ပေါ့နော်အဲ့ setup နဲ့လာတာအဲ့တော့ဖုန်းလေးကိုကျွန်တော်နောက်မှကြည့်ပါမယ်လှတယ်တော်တော်လှတယ်အယောင်ကတော်တော်လှတယ်အဲ့တော့ဒီမှာလဲဒီဖုန်းက120 watt ပေါ့နော်ကျွန်တော်ပြီးခဲ့ရက်ပိုင်းတော့အခုမနေ့ပြန်လာမဲ့ဖုန်း promo လေးကျွန်တော်ကြော်ညာလေးဒီမှာထည့်ပြီးပြောပါမနေ့ပြန်လာမဲ့ဖုန်းလဲ120 watt နဲ့ပဲ global version ပဲ iPhone လဲ unboxing လုပ်ပေးထားပါတယ်စိတ်ဝင်စားဖို့ကောင်းပါတယ်ကြည့်ကြည့်ပါအဲ့ကြရင်လဲမနေ့ပြန်ကြရင်လဲပေါ့နော်ဆိုတော့ဒီမှာကျွန်တော်120 watt ပါမယ်အဲ့တော့ဒီဖုန်းကကျွန်တော်တို့ဒီ China version ပေါ့နော် K50 Pro က China version ဖြစ်တဲ့အတွက်ကျွန်တော် Google ဘာညာကတော့ဒီဖုန်းမှာစိတ်ပူစရာလည်းရှိမှာမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့Xiaomi ရဲ့ထုံးစံတိုင်းပဲတချို့အလုံးတွေလောက်ကလွှဲရင် Google ဘာညာသူကဆိုတော့ဖုန်းလေးကတော်လေးကိုလှပါတယ်ဆိုတာအယောင်လေးကတမျိုးလေးပေါ့နော်စမ်းတယ်ပေါ့နော်အဲ့တော့ဖုန်းလေးစတီရီယိုစပီကာပြေးသွားတယ်လှကြတယ်ဝါနောက်ကတက်ချာအစတကယ်လက်ရမထင်တက်ချာK50 gaming ကိုရှိနေအောင်အဲ့ segment ကြားထဲမှာမလွတ်အောင်ထုတ်လိုက်တဲ့ကောင်ပေါ့နော်ဆိုတော့သူ့ရဲ့ main sensor 180 megapixel OIS ပါမယ်ပေါ့နော် AI triple camera setup အဲ့တော့ဒါလေးခွာကြည့်လိုက်ကဲအရန်ထူရလို့ခံစားချက်မျိုးမရဘူးတိုးတော်လဲကျွန်တော်တို့ဒီဘယ်လိုပြောမလဲK50 gaming နဲ့နည်းနည်းလေးရှင်းခံလိုက်တဲ့ခါမှာ specification ကိုကျွန်တော်မသိဘူးပေါ့နော်ဘယ်လောက်အလေးတင်ရှိရဘယ်လောက်ထူရှိရဆိုတာကိုမသိဘူးဒါပေမဲ့ K50 gaming ကနည်းနည်းလေးပို့ပြီးပါတယ်လို့ခံစားရတယ်ဟိုကောင်က10သိန်းကျော်ဆိုတော့အင်းပေါ့လေဒီကောင်က8သိန်းစွန်းမှာနောက်ထပ် another option တခုဖြစ်သွားမှာပေါ့နော်အဲ့တော့ China version ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီမှာတချို့ဟာလေးတွေပိတ်ပါမယ်သူ့ပိတ်ထားပါတယ်ဆိုတော့ full screen gesture okay လမ်းပေါ့နော်မဖြစ်မနေတင်ရမှာပေါ့နော်အဲ့တော့
display က 2K ပေါ့နော်သူ့ရဲ့ 2K ကအခု first impression တခုအနေနဲ့ကြီးလိုက်ရတာ 2K ထားပြီလားမထားဘူးလားမသိဘူးပေါ့နော် wallpaper ကြောင့်လားမသိဘူးအရင်မစိုးသလိုပဲဒီကောင်ကရိုးရိုး OLED ကိုပဲသုံးပေးထားတာဗျဟုတ်တယ် wallpaper ကြောင့်ခုနသူဒီ setup လုပ်တဲ့အချိန်က wallpaper တိတ်မစိုးဘူးပေါ့နော်ဒါပေမဲ့အခုဒီအထက်က wallpaper ကြောင့်တော်တော်စိုးတယ်ဆိုတော့ဒါ 2K ဖြစ်သွားပြီလားကြည့်လိုက်အောင်ပေါ့နော် display မှာ တက်မှုထားမယ်နောက်ပြီးတော့ဒီ anti flicker တရုပ်စာတွေပေါ့နော်ဒါကတော့နောက်ပိုင်းကျရင် global version ထွက်လာရင်တော့အဆင်ပြေသွားမှာပါ haptic လည်းကောင်းပါတယ်နောက်ပြီးတော့ဒီမှာ refresh rate ကို 60Hz ထားပါ refresh rate ကို 60Hz ထားပါတယ်ဒီမှာ custom နဲ့ prefer selected refresh rate ကိုကျွန်တော်ဒီမှာ 120Hz နဲ့ 60Hz တိုက်တာထားလို့ရပါမယ်နောက်ပြီးတော့ဒီမှာ default recommended ဆိုတာပါလာပါပြီ adjust the refresh rate dynamically based on the balance performance with power consumption ဆိုတော့အဲ့ဒါကိုကျွန်တော်မျှော်နေတာပါတော့ Xiaomi phone တွေမှာတကယ် refresh rate အမြင့်နေလဲပါလာတယ် auto adjust လုပ်ပေးရအောင်မျိုးနဲ့အခု auto adjust လုပ်ပေးရတာပါလာပါပြီမိုက်ပါတယ်နောက်ပြီးတော့ဒီမှာ display ကခုနကကျွန်တော်ပြောရဲနည်းနည်းလေးပုံမှန်လောက်ပဲထင်တာပေါ့နော်ဒီမှာ Full HD+ ပဲထားထားတယ်ဆိုတော့ WQHD+ 2K at clarity ပေါ့နော် okay 2K ပြောင်းလိုက်ပါပြီ okay ဒီကောင်းရဲ့ display ကိုစသချင်းကျွန်တော်ခန်းစားကြည့်မယ်ဘယ်လိုနေလဲဆိုတော့ဝါမစိုးဘူးမဟုတ်ဘူးတော်တော်ကောင်းတယ် 2K ဆိုတာ7သိန်းကြော်ပေါ့နော်9သိန်းအောက်ပေါ့နော်9သိန်းအောက်ပဲပြောလိုက်ပါမယ်အတိအကျကျွန်တော်မသိဘူးဆိုတော့9သိန်းအောက်မှာ 2K ရဲ့ AMOLED 120Hz နဲ့ဘာပဲပြောကောင်းလွန်းတယ်လို့ပြောရမယ်တန်လွန်းတယ်လို့လည်းပြောရမယ်ပေါ့နော် okay China version ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီမှာတရုတ်စာတွေနဲ့ကတော့ညှိရပါတယ်အဲ့တော့ fingerprint ကိုကျွန်တော်တစ်ချက်လောက်စမ်းကြည့်ခြင်းနဲ့သူက side mount ပဲသုံးပေးထားမယ်ထင်ပါတယ်အဲ့တော့ fingerprint setup ချပါမယ် okay ဟုတ်ပါတယ် fingerprint side mount ကိုပဲသုံးပေးထားတာပါဆိုတော့နည်းနည်းလေးဖုန်းကအရင်ထူရလို့မခံစားရပါမယ်ဒီလိုလက်နဲ့ဒီလိုကင်လိုက်ပြီဆိုရင်တော့ခုနဆက်စားခြင်း impression ပေါ့နော်နည်းနည်းလေးထူတာတော့သိတာတယ်ဆိုတော့ဒါအရင်ပေါ့ပြီးပါရဖုန်းတစ်လုံးတော့မဟုတ်ဘူး weight လည်းနည်းနည်းလေးတော့ရှိပါတယ် okay အဲ့တော့ design ဘက်ကိုကျွန်တော်နည်းနည်းလေး boost သွားအောင်ဒီဘက်ကအနောက်ကကျွန်တော်ခုနကပြောတဲ့အတိုင်းပဲဒီ beam frame ကအစားအဲ့လိုအယောင်လေးပေါ့နော်အယောင်ကိုလုံးဝ color scheme သုံးထားတာတွေကတော်တော်လှတယ်108 megapixel ဖြစ်နေတော့ဒီ camera bank ကတော့နည်းနည်းလေးထွက်တယ်maybe ဒီကောင် camera လဲကောင်းရင်ကောင်းတဲ့ဖုန်းတော့ဖြစ်လာမှာပေါ့နော်ဘာလို့လဲဆိုတော့108 megapixel နောက်ပြီးတော့ pro version ဆိုရင်တော့မကောင်းမှမပူပါဘူးပေါ့နော်ပြီးတော့တခြားအပိုင်းတွေမှာကျွန်တော်တို့ဒီကောင်းရဲ့ performance မှာကျွန်တော် mention လုပ်ပေးစရာ Dimensity ပေါ့နော်MediaTek ရဲ့ Dimensity 9000ပေါ့နော် Dimensity 9000ကပြောရမှာဆို flagship SoC ကိုတုံးပေးတာဆိုတော့ဒီကောင်ရဲ့ performance နဲ့ပတ်သက်ပြီးတော့လောလောဆယ်မှာကျွန်တော်ဘာမှအတိအကျတော့မပြောနိုင်သေးဘူးသို့တော့review ကြရင်တော့ review သို့မဟုတ် impression တခုထပ်လုပ်ပြင်မလားတော့မသိဘူးပေါ့နော်အဲ့ကြရင်တော့ကျွန်တော်ဒီကောင်ရဲ့ performance နဲ့ပတ်သက်ပြီးတော့ Dimensity 9000ရဲ့ performance ဘယ်လောက်ထိကျန်လဲဆိုတာလေးကိုတော့ကျွန်တော် impression တခုလုပ်ပေးပါမယ်နောက်ပြီးတော့ battery ကဒီကောင်ကဘယ်လောက်ပါလဲမသိဘူး4500လား5000လားမသိဘူး5000ဖြစ်လိမ့်မယ်ကြာဒီမှာ5000ဖြစ်လိမ့်မယ်5000ပါလို့သူကနည်းနည်းလေးဖုန်းထူတာလည်းဖြစ်လိမ့်မယ် okay ဆိုတော့ battery block ပါလဲဒီမှာbattery percentage ရှိပါရောbattery temperature တွေပါညာပါကြည့်လို့ရတယ်တော်တော်မိုက်တာပဲအဲ့တော့ battery လွယ်တကူပြတ်ရင်ပါညာလည်းသိလို့ရပြီပေါ့နော်ဆိုတော့ stereo speaker လည်းပါပါတယ်ဒီကောင်က quad speaker တော့မဟုတ်ဘူးမယ် stereo speaker အတန်ထွက်ဘယ်လိုနေမလဲ ring tone ကိုကျွန်တော်တို့စမ်းကြည့်ပါမယ် okay ငေါဘယ်နဲ့အလန်းလေးလျှောက်ပြီးနေ ring tone ငါလေးspeaker ဝင်းနဲ့ဖုန်းလေးကလှတယ်ဗျာအတန်ထွက်ကတော့မစိုးပါဘူးပုံမှန်ပဲပေါ့နော်အရင်ထူးထွေပြီးတော့ချွန်ထွက်နေရမျိုးလည်းမဟုတ်ဘူးတိုးတော်လည်းဒီဈေးတန်းဝင်ကျင်မှာပုံမှန်လို့ပဲကျွန်တော်သတ်မှတ်ခြင်းတယ်ဘာဖြစ်ပြောဒီ Xiaomi ကလုံးလိုက်ရင်တကယ်ဘယ်လိုပြောမလဲတခြားဖုန်းတွေသူ့ကိုမှီဖို့ခက်လောက်တဲ့ဘက်ကိုရောက်အောင်သွားတယ်ဗျာ 2K ကိုလိုမျိုး9သိန်းအောင်ဖုန်းလုံးမှာထည့်ပေးလိုက်တဲ့အချက်ကြီးတော့ကျွတ်စင်ပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာ fingerprint စမ်းကြည့်ပါမယ်မြန်ပါတယ်တောက်ဝီအဲ့တော့ကျွန်တော်ပုံရိုက်ချင်တယ်ပုံလေးတစ်ခုလောက်စမ်းဖို့တစ်ခုခုလေးပြပါဆိုတော့ကျွန်တော်တို့B ကြိုင်ဟုတ်တယ် B ကိုစမ်းကြည့်လိုက်ဆိုတော့ okay သူရဲ့ default နဲ့ပဲကျွန်တော်ရိုက်မှာပေါ့နော်这个
macro လမ်းသုံးတာဆို macro လေးပါချက်စမ်းကြည့်လိုက် macro တက်တက် version ထုတ်တာမရှိဘူးเนาะ108 megapixel ကိုပေါင်းအောင်ထုတ်တာ macro pro ရှိမယ် okay night short video panorama document vlog slow motion sticker macro အောင်မတွေ့ဘူးเนาะထားပါဆိုတော့ခုနကကျွန်တော်ရိုက်တဲ့ပုံလေးတစ်ချက်ပြန်ကြည့်ကြည့်ရပါ okay မနောက်နဲ့เนาะချက်ခွဲပြန်ပြီဟောဒီမှာ night ဟောမိုက်လိုက်လားချစ်စရာလေးချင်းsetting ကအဲ့လေ feature တွေကတော့တော်တော်လေးစုံနေကြဒါ AI watermark ကို AI ထည့်ပြီးထားတာပေါ့နော် okay ဆိုတော့ဒီမှာခုနကကျွန်တော်ရိုက်လိုက်တဲ့ပုံမှာဒီမှာဟိုကစပင်းမြောင်ထွက်လာပြီးတော့စွန်းဆွဲကြည့်လိုက်တော့ဆိုတော့ကင်မရာပိုင်းလေးကတော့ကောင်းမယ်ထင်ပါတယ်ကောင်းမယ်ထင်မှာပေါ့ကောင်းတော့မှာပါဘာလို့လဲဆိုတော့သူဒါ upper mirage တောင်မဟုတ်ဘူးเนาะ K50 K series ကိုမှ number series ဆိုတော့ upper mirage တောင်မဟုတ်ပါဘူး flagship level လောက်တော့ရောက်နေပေါ့နော် flagship level မဟုတ် flagship K လားဆိုတော့ဘာပဲပြောကျွန်တော်ဒီကောင်လေးကိုလည်း review လုပ်ပေးဖို့ရှိပါတယ်ဆိုတော့ review ကြရင်တော့ဒီကောင်ရဲ့ performance တွေရောdisplay ပေါ်အမြင်တွေရောနောက်ပြီးခုန haptic တွေနောက် speaker အကုန်လုံးကျွန်တော်ဆန်းလို့ရတဲ့များကိုပြောပြသွားမယ်လို့ပြောရင်ကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့ video တွေကိုကျွန်တော် YouTube မှာကြိုပြီးဆော့ပြီးတင်လေးရှိပါတယ်ဆိုတော့ကြိုပြီးဆော့ပြီးကြည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe and notification လေး on ထားပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ